ကလေးတုံငယ်လေးစာပေပေါ်ချစ်မြတ်နိုးလာစေဖို့အတွက်ရည်ရွယ်ပြီးတော့စိတ်ကူးချွတ်ချွတ်စာအုပ်ကကချင်ပြည်နယ်နဲ့ချင်းပြည်နယ်မှာရှိတဲ့အခြေခံပညာကျောင်းပေါင်း400ကိုစာအုပ်တွေလှူဒန်းသွားဖို့ရှိတယ်လို့ဇော်လန်14ရက်နေ့ကရန်ကုန်မြို့မှာရှိတဲ့မြန်မာဘုတ်ပလာဇာမှာပြုလုပ်တဲ့ဆရာကြီးဒေါက်တာတန်းထွန်းရဲ့စာမျက်နှာ9000နီးပါးရှိတဲ့ The Royal Order of Burma စာအုပ်မိတ်ဆက်ပွဲနဲ့စိတ်ကူးချွတ်ချွတ်စာအုပ်တိုက်ရဲ့16နှစ်ပြည့်အမှတ်တရစာအုပ်လှူဒန်းပွဲအကျိုးဒေသရှင်တွေဝယ်ပြုလုပ်ခဲ့ပါတယ်ဆောင်းဒီလူတန်းသွားဖို့အစီအစဉ်ပေါ့နော်အဲဒါတော့ကျောင်းပေါင်းကချင်ပြည်နယ်နဲ့ချင်းပြည်နယ်မှာရှိတဲ့ကျောင်းပေါင်း400ကိုလူတန်းသွားမယ်စိတ်ကူးချွတ်ချွတ်ဒီနယ်ကူးလို့လူတာကတော့ဒီရအချိန်များပေါ့အခုဒီနှစ်ကလည်းအဲ့လိုပဲလူတန်းကိုဝိုင်းပြီးတော့စဉ်းစားကြရတဲ့အခါကျတော့ကလေးတွေကျောင်းသားတွေကိုအဓိကထားပြီးတော့လူမယ်ဆိုပြီးတော့ဆုံးဖြတ်တယ်ပြီးတော့ဒီစာပေကိုချစ်မြတ်လို့ဒီဘူစာအုပ်စာပေနဲ့ရင်းနှီးစေဖို့စာဖတ်ခြင်းရှိစေဖို့အတွက်ကကြတော့ဒီမူလာတဲ့အရွယ်တွေကသူတွေစာကြည့်လိုက်တော့သွားရတာပဲဒီအောင်စာဖတ်စာအုပ်တွေဖတ်ရအောင်ပဲတည်အောင်စတင်ပြီးချင်းပြရတော့ဝင်ဆိုပြီးတော့ဘယ်လိုမျိုးအခြေခံပညာကျောင်းတွေကိုပြီးဖြစ်တာပါရှင့်အဲ့ဒီပွဲမှာမိတ်ဆက်ခဲ့တဲ့ဆရာကြီးဒေါက်တာတန်းထွန်းရဲ့စာမျက်နှာ9000နီးပါးရှိတဲ့ The Royal Order of Burma AD 1598-1885 စာအုပ်ဟာမူရင်းထောက်ထားတွေကိုရနိုင်သမျှကြိုးပမ်းရှာဖွေပြီးသူတွေတနာထုံးတဲ့အညီတိုက်ဆိုင်တီးဖြတ်ထားပြီးဝေဖန်သုံးသက်ချက်နဲ့ခြုံငုံသုံးသက်ချက်တွေပါဝင်တာကြောင့်သူတွေတနာလက်ရာတစ်ခုဖြစ်ပါတယ်ဒီစာအုပ်ကတော့ဆရာကြီးကသူတပည့်တွေနဲ့ပေါင်း30လောက်ကျိုးပန်းပြုစုခဲ့တယ်။ပြီးတဲ့ပြီးတော့အဲဒီစာအုပ်ကတိုယိုတာဖောင်ဒေးရှင်းကငွေကြေးထောက်ပံ့မှုနဲ့ဒီကျိုတိုတက္ကသိုလ်အရှိတောင်အာရှလေ့ကျင့်စင်တာကနေပြီးတော့1983ခုနှစ်ကနေစတင်ရိုက်နေပြီးတော့1990ပြည့်နှစ်အတွင်းမှာပုံလိပ်ထုတ်ဝေခဲ့တဲ့စာအုပ်ပေါ့။ဒီအမားတို့ကထုတ်တာတော့ဒုတိယကျင်းမြောက်ပေါ့နော်။အဲဒါကိုဒုတိယအဲဒီမူကိုပဲ copy print အနေနဲ့ပြန်ထုတ်တာပါရှင်။ဘူလာပထမထုတ်ဝေတဲ့သူတွေက9နှစ်10နှစ်လောက်ကိုအချိန်ယူပြီးထုတ်ဝေဖို့အချိန်ယူခဲ့ကြရတယ်။နောက်ပြီးတော့ဆရာကြီးတို့ကလည်းပြုစုတာနှစ်ပေါင်း30လောက်ဖြစ်နေတဲ့အခါကျတော့ဒီလောက်စာမျက်နှာအများကြီးနောက်ပြီးတော့ဒီစာအုပ်စုမျိုးဆိုတာလုံးဝအမှားယွင်းမခံတဲ့စာအုပ်မျိုးဖြစ်နေတဲ့အခါကျတော့စာအုပ်တိုင်းနဲ့ပြန်ပြီးတော့စာစီပြီးတော့ထုတ်စစ်ဆေးထုတ်ဝေဖို့အတွက်ကျတော့ပညာရှင်ခက်ခဲတဲ့ရှိတဲ့အချိန်ခက်ခဲတဲ့ရှိတာကြောင့် copy print အနေနဲ့ပဲပြန်ထုတ်ရခြင်းဖြစ်ပါတယ်စေကူးချူချူစာအုပ်တိုက်ဟာစတင်တည်ထောင်ခဲ့ရကနေ16နှစ်ပြည့်မြောက်တဲ့အထိမ်းအမှတ်ဖြစ်ချင်းပြည်နယ်တီးတိမ်မြို့တွန်ဆန်းမြို့ချင်းပြည်နယ်ဝိုင်းမော်မြို့မြကြီးနားမြို့နဲ့တနိုင်မြို့ချီဖွေမြို့စော့လော်မြို့တွေမှာရှိတဲ့အခြေခံပညာကျောင်းပေါင်း400ကျော်ကိုစေကူးချူချူစာအုပ်တိုက်ကထွက်ရှိခဲ့တဲ့စာအုပ်တွေလှူဒန်းသွားမှာဖြစ်ပါတယ်ခင်ဗျာ